Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့အရန်လက်လှပြီးတော့ချိုချိုအေးအေးလေးနဲ့အရန်ကိုစားလို့ကောင်းတယ်ပင်ပွားဆုံးမွေးအုံနှုတ်ကြောက်ကြောက်လဲအိမ်မှာလလုံးစားဖြစ်လို့ပြုလုပ်နေလေးကိုလာမျှရပေးတာဖြစ်ပါတယ်အရင်ဦးဆုံးပကံတလုံးထဲကိုပင်ပွားအချောက်ကိုဒီထမင်းစားစုံးနဲ့နှစ်စုံးစာလောက်ကိုထည့်ပေးလိုက်ပါတယ်ပြီးတော့ရေ900မီလီလီတာကိုထည့်ပြီးတော့ရေလေးနဲ့စိုက်ထားပေးလိုက်ပါတယ်ရှင်ဒီပင်ပွားလေးတွေပွားလာတဲ့အထိပေါ့နော်ဒါလေးကတော့တန့်စင်ထားတဲ့ဆုံးမရွက်လေးဆရွက်စာလောက်ပဲဖြစ်ပါတယ်။အရင်ဦးဆုံးဖြိုးတို့သူ့ကိုစိတ်မဆက်လေးထဲကိုညှက်ထပ်ပေးထားလိုက်ပါမယ်နော်။ပြီးရနဲ့ရေတန့်300မီလီလီတာကိုထည့်ပြီးတော့ညှက်သွားတဲ့အထိစိတ်ထားပေးလိုက်ပါတယ်။ဖြိုးတို့ကြိုက်သွားလိုက်တာညှက်သွားပြီဆိုလို့ရှိရင်တော့အဝတ်လေးနဲ့တစ်ထပ်ပေါ့နော်ဒီလိုမျိုးလေးစစ်ချပေးထားလိုက်ပါမယ်နော်ပကံလေးတစ်လုံးထဲကိုပြီးရင်တော့သူ့ကိုခဏထားထားပြီးတော့ဖြိုးတို့အိုးတလုံးထဲကိုရေသက်300မီလီလီကိုထည့်ပစ်လိုက်ပါတယ်။ပြီးရနဲ့ကြောက်ကြောက်မှုကိုထမင်းစားစုံးနဲ့တစုံစားကိုထည့်ပြီးတော့နည်းနည်းလေးနှက်သွားအောင်ဝင်ထားပစ်လိုက်တယ်။ပြီးရနဲ့5မိနစ်လောက်နှက်ထားပစ်လိုက်ပါတယ်ရှင်။ကြောက်ကြောက်မှုလေးတွေပျော်သွားအောင်ပေါ့နော်။ဖြိုးတို့နှက်ထားတာ5မိနစ်ပြည့်သွားပြီဆိုလို့ရှိရင်တော့သူ့တွေကိုတကြားထမင်းစားစုံးနဲ့နှစ်စုံးနဲ့တစ်ပတ်စာနဲ့စားအနှဲငယ်ကိုထည့်ပစ်လိုက်ပါတယ်။ပြီးတော့ဖြိုးကစပယ်နဲ့တင်းတင်းလေးလိုချင်တာနဲ့စပယ်နဲ့မွေးရည်လေးနှဲငယ်ကိုထည့်ပစ်လိုက်ပါတယ်။ဒီနေရာမှာဒီစပယ်နဲ့မွေးရည်လေးမရှိရင်မထည့်လည်းရပါရဲ့နော်။ပြင်ခဏလောက်မှွေပြီးတော့ဖြူတို့မျိုးပေါ်တင်ပြီးတော့ကြိုသွားပေးလိုက်ပါမယ်နော်ဒါကကြတော့ပင်ပွားတလှလောက်မှဖြစ်ပါတယ်ရှင်ကဲဖြူတို့ကြိုသွားရင်ကြိုသွားရင်နဲ့ပုတ်ပတ်ဆူပြီးတော့နည်းနည်းလေးပြစ်လာပြီဆိုလို့ရှိရင်တော့သူ့ကိုမျိုးပေါ်ချပေးလိုက်ပါမယ်နော်ဒီနေ့ဟာလို့ဆိုလို့ရှိရင်တော့မျိုးပေါ်ကချလို့ရနိုင်ပါပြီနော်ပြီးရင်တော့ဖြူတို့ခဏကရေစိမ်ထားတဲ့ပင်ပွားလေးကိုစကားလေးနဲ့စစ်မယ်ပြီးလို့ရှိရင်တော့ခဏကကြိုထားတဲ့ကြောက်ကြော်အိုးလေးတွေကိုထည့်ပေးလိုက်ပါမယ်ရှင်ပြီးလို့ရှိရင်ပြန်ပြီးတော့ပေါ့နော်နှက်သွားအောင်မှွေထားပေးလိုက်ပါတယ်ပြီးရင်တော့ဖြူတို့ထဲမဲ့ပုံစံခွက်လေးတွေကိုထည့်ပေးလိုက်ပါမယ်နော်ဖြူတော့ဒီမှာနှစ်ခွက်စာလောက်ထည့်ထားပါတယ်ရှင်ဖြူကဒီမှာလေးတောက်ခွက်လေးရတစ်ခွက်ပြီးတော့အဝိုင်းခွက်လေးရတစ်ခွက်ပေါ့နော်နှစ်ခွက်လောက်ကိုထည့်ပေးလိုက်ပါတယ်မြမြတတလေးဒီနေရာမှာဘန်ဂျီနဲ့လောက်မယ်ဆိုလည်းရပါရဲ့နော်ပြီးရင်တော့သူ့ခဏလောက်အေးခံထားမယ်သူ့ကိုအေးခံထားရင်လည်းဖြူကခဏကကြိတ်ထားတဲ့စုံမွေးရွေလေးကိုဂျိုးမဲ့အိုးထဲကိုထည့်ပေးလိုက်တယ်ပြော်သူ့တွေကိုလည်းဖြူကကြောက်ကြောက်မော့ကိုထမင်းစားစုံးနဲ့တစုံစာလောက်ကိုထည့်ပြီးတော့နည်းနည်းလေးမှွေလိုက်တယ်ပြီးရတဲ့5မိနစ်လောက်ပဲထပ်ပြီးတော့နှက်ထားပေးလိုက်ပါတယ်ရှင်နှက်ထားတာ5မိနစ်ပြည့်တော့ပြီဆိုလို့ရှိရင်တော့တကြားထမင်းစားစုံးနဲ့နှစ်စုံးနဲ့တစ်ဝက်နဲ့စားအနှဲငယ်ကိုပဲထည့်ပြီးတော့နည်းနည်းလေးမှွေထားလိုက်တယ်ခဏလောက်မှွေပြီးတာနဲ့သူ့ကိုလည်းမျိုးပေါ်တင်ပြီးပဲကြိုသွားပေးလိုက်ပါတယ်ရှင်ဒီကြောက်ကြော်လေးရဆိုလို့ရှိရင်ဖြူတို့ရေခဲလေးစိတ်ပြီးပေါ့နော်စားရေပို့ပြီးတော့စားကောင်းပါတယ်အေးအေးလေးနဲ့ပေါ့နော်ချိုချိုအေးအေးလေးနဲ့တစ်မျိုးလေးစားလို့ကောင်းပါတယ်ရှင်တော်တော်ကြပါနော်ဒီဆုံးမရရည်လေးကိုလည်းခဏကတိုက်ပဲပေါ့နော်ပုတ်ပတ်ဆူပြီးတော့နည်းနည်းလေးပြစ်လာတဲ့အထိပဲကြိုသွားပေးလိုက်ပါတယ်ခုလိုမျိုးလေးပုတ်ပတ်ဆူလာပြီဆိုလို့ရှိရင်တော့ဖြူတို့နောက်တစ်လှော်အဖြစ်ထပ်ပေးလိုက်ပါမယ်နော်အေးအေးခဏနဲ့ပင်မွားတစ်လှော်ကနည်းနည်းလေးမာသွားတော့ဖြူကကြောက်ကြော်မကတ်မှဆိုလို့ဒီလိုမျိုးပေါ့နော်တွားကြထိုးတဲ့တုပ်လေးနဲ့နည်းနည်းလေးထိုးပေးလိုက်ပါတယ်ပြီးရနေနောက်တစ်လှော်ကိုဒီလိုမျိုးလေးပေါ့နော်တစုံချင်းစီကိုထပ်သွားပေးလိုက်ပါတယ်ရှင်အထူပွားတော့90ချက်ပေါ့နော်ဖြူတို့ကြောက်ကြောက်မကတ်မှကြောက်ရင်ပေါ့နော်ဒီအောက်ကတလှွာကိုတွားကြထုတ်တဲ့ဒုတ်လေးနဲ့ထိုးပေးပြီးတော့ဒီအပေါ်ကတလှွာကိုထက်မယ်ဆိုလို့ရှိရင်တော့ကောက်ကောင်းကတ်ပါတယ်ရှင်။ပြီးရင်တော့ဒီတလှွာကိုလည်းအေးအေးခံထားပေးလိုက်ပါမယ်နော်။သူ့ကိုအေးအေးခံထားရင်လည်းအုံနှုတ်တလှွာကိုကြုံရံတွေ့အုံနှုတ်900မီလီလီတာကိုအိုးထဲကိုထည့်ပေးလိုက်တယ်။ပြီးရနဲ့ကြောက်ကြောက်မှုထမင်းစားစုံးနဲ့တစုံစာလောက်ကိုထည့်ပြီးတော့နည်းနည်းလေးဖွင့်ပြီးပေါ့နော်။သူ့ကို5မိနစ်လောက်ပဲနှက်ထားပေးလိုက်ပါတယ်ရှင်။နှက်ထားတာ5မိနစ်လောက်ရပြီဆိုလို့ရှိရင်တော့သူ့တဲ့ကိုဖြိုးတကြားထမင်းစားစုံးနဲ့သုံးစုံးနဲ့တစ်ပတ်စာလုံးနဲ့စားအနှဲငယ်ကိုထည့်ပစ်လိုက်ပါတယ်။ပြီးရတဲ့နည်းနည်းလေးမှွေမယ်။ပြီးလို့ရှိရင်တော့ဖြိုးတို့ခဏကလုံးနေကြတိုင်းပေါ့နော်။မျိုးပေါ်တက်ပြီးတော့ချိုသွားပစ်လိုက်ပါမယ်နော်။ဒီနေ့ဟာဆိုလို့ရှိရင်တော့အချိုကတော့ကွက်တဲပဲပေါ့နော်။တကယ်လို့အချိုကျရင်တကြားကိုပို့ထိုင်နိုင်ပါတယ်ရှင်။ကဲပြီးရင်တော့ဖြိုးတို့ဒီအုံးနို့အိုးလေးကိုလည်းဆူပြီးတော့ပြပြလေးဖြစ်လာတဲ့အထိပေါ့နော်။ချိုသွားပစ်လိုက်ပါမယ်နော်။ဒီကြောက်ကြော်လေးရဆိုလို့ရှိရင်အယောင်စင်းလေးရလည်းအရန်လှပြီးတော့အရန်လည်းရတာရှိတဲ့အတွက်ဖြူတို့အလှူတွေပါရလုံးမဆူလဲဆင်ကြီးပါတယ်ဖြူတို့ကြိုသွားလိုက်တဲ့အုံတို့အိုးလေးကပပတ်ဆူလာပြီဆိုလို့ရှိရင်တော့သူ့ကိုမျိုးပေါ်ချမယ်ပြီးတော့ဒီတလှွာကိုလည်းနည်းနည်းလေးမှာသွားတဲ့အတွက်ဖြူတို့တုပ်လေးနဲ့ပဲဒီလိုမျိုးလေးထိုးပေးမယ်ပြီးလို့ရှိရင်တော့ဒီအုံတို့တလှွာကိုတစုံချင်းစီထက်ပေးလိုက်ပါမယ်ရှင်ဖြူကတော့နှစ်ခွက်ကိုပေါ့နော်ခင်ဗျတတလေးထက်ပေးလိုက်ပါတယ်ခွက်လေးသေးတော့လေးဒီနေရာမှာတပကံထဲလုံးမယ်ဆိုလဲရပါရဲ့နော်တခွက်ထဲလုံးမယ်ဆိုလဲဆက်ကြည့်ပါရဲ့ကဲပြီးရင်တော့ဖြူတို့သူ့ကိုလုံးဝအေးပြီးတော့ခဲထားတဲ့အထိခဏလောက်အေးအေးခဏပေးလိုက်ပါမယ်နော်ကဲလုံးဝအေးပြီးတော့ခဲထားပြီဆိုလို့ရှိရင်တော့သူ့ကိုအပြင်ထုတ်မယ်ပြီးလို့ရှိရင်တော့ကိုစိတ်ချိုက်အတုံးချီအသေးလှိထားပေးလိုက်ပါမယ်နော်ကြည့်ပါဦးအောင်စင်းလေးရဆိုလို့ရှိရင်လှနေရောပဲ
ဖြူရတော့ဒီလိုမျိုးလေးတော့အသုံးကြီးကြီးလေးတွေတောင်းထားပေးလိုက်ပါတယ်။ကဲပြီးလို့ရှိရင်တော့ဖြူတို့စားမပကယ်ထဲထိုက်ပြီးလို့ရှိရင်တော့သုံးဆောင်နိုင်ပါပြီရှင်။ကဲခုဆိုလို့ရှိရင်တော့ရောင်စင်းလေးရလည်းအရင်လှပြီးတော့အရင်လည်းရတာရှိတယ်ဖြူတို့ရဲ့ပင်ပွားဆုံးဝင်အုံလုံးကြောက်ကြော်လေးရတော့စားဖို့အဆက်တစ်ဖြစ်နေပါပြီရှင်။ ဆားလို့လည်းအရင်ကောင်းပြီးတော့လုံနေလေးကလည်းအရင်လွယ်ကူတာမို့ဒီဗီဒီယိုလေးကအားလုံးအတွက်ဆက်ကြည့်မယ်လို့မျှော်လင့်ပါရစေ။ကဲဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနော်။ဖြိုးရည်တိဖိတ်လို့လည်းအပိစာပါအလိုပြောချင်ပါတယ်။နောက်ထပ်လည်းလွယ်ကူရွှင်ပြီးတော့ကုန်ချတတ်တာတဲ့ဗီဒီယိုတက်လေးတွေအများကြီးတင်ဆက်ဖို့ရှိပါတယ်။ကဲဒါဆိုရင်ဖြိုးရဲ့နောက်ဗီဒီယိုတက်တော့ပြောဆက်ကြမယ